မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တက်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ချင်းပြည်နယ်ရီခေါ်ရာမြို့မြို့သိမ်းတိုက်ပွဲတွင်စစ်တပ်ဘက်မှဗိုလ်မှူးအပါအဝင်စစ်သား9ဦးလက်နက်ချအညံခံပြီးလက်နက်30ကျော်အပါအဝင်ခဲယမ်းများတောင်းပုံရပုံရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ချင်းပြည်နယ်အိန္ဒိယမြန်မာနယ်စပ်ရီခေါ်ရာမြို့သိမ်းပိုက်ခဲ့သောတိုက်ပွဲတွင်စစ်တပ်ဘက်မှဗိုလ်မှူးအပါအဝင်စစ်သား9ဦးလက်နက်ချအညံခံပြီးလက်နက်30ကျော်အပါအဝင်ခဲယမ်းများတောင်းပုံရပုံရရှိကြောင်းစီအန်နေတဲ့ရင်မြစ်ကရန်ကုန်ခေတ်တည်တင်းဌာနထံသို့ပြောဆိုသည့်နိုဝင်ဘာလ23ရက်နေ့ချင်းပြည်နယ်အိန္ဒိယမြန်မာနယ်စပ်ရှိရီခေါ်ရာမြို့ကိုအထိုင်ကျတပ်ဆွဲထားသောစစ်တပ် ATIO စစ်စခန်းရီစစ်စခန်းတို့ကိုသိမ်းပိုက်လိုက်ပြီးနောက်ရီခေါ်ရာမြို့သိမ်းပိုက်ခဲ့ကြောင်းရင်းနောက်နိုဝင်ဘာလ24ရက်နေ့နေ့ပိုင်းတွင်အိန္ဒိယမြန်မာနယ်စပ်ခေတ်တွင်စစ်ကောင်စီအလံကိုဖြုတ်ချပြီးချင်းမျိုးသားအလံတော်ကိုလွှင့်ထူခဲ့ကြောင်းတိုက်ပွဲများတွင်စစ်တပ်ဘက်မှဗိုလ်မှူးတဦးအပါအဝင်စစ်သား9ဦးလက်နက်ချအညံ့ခံခဲ့ပြီးအညံ့ခံသူများကိုစစ်ဥပဒေနဲ့အညီထိန်းသိမ်းစောင့်ရှောက်ထားကြောင်းသိရှိရသည်ရီခေါ်ရာမြို့မှာကရီစစ်စခန်းနဲ့ TIO စစ်စခန်းနှစ်ခုရှိတယ်အဲ့ဒီနှစ်ခုကိုကျွန်တော်တို့သိမ်းပိုက်နိုင်ခဲ့တယ်ကျွန်တော်တို့ဘက်ကရဲဘော်5ဦးကြားတယ်စစ်တပ်ဘက်မှဗိုလ်မှူးတဦးနဲ့စစ်သား6ဦးလက်နက်ချတယ်သူတို့ကိုကောင်းကောင်းမွန်မွန်ထိန်းသိမ်းထားပါတယ်နောက်တစ်ခုကတော့လက်နက်ခဲယံသိမ်းပိုက်ရရှိမှုကတော့အရင်များတယ်ခဲယံအရင်များများရတယ်ဟု CNN သတင်းရင်းမြစ်ကပြောဆိုသည့်ရီခေါ်ရာမြို့သည်ချင်းပြည်နယ်မြောက်ပိုင်းဖလန်းခရိုင်တွင်ပင်လယ်ရေမြက်နှပြင်အထက်ပေးပေါင်း2580ပြည်အထက်တွင်တည်ရှိပြီးရီခေါ်ရာမြို့သည်မြန်မာအိန္ဒိယနိုင်ငံကုန်သွယ်မှုပြုလုပ်ရာအဓိကအကြီးဆုံးကုန်သွယ်ရေးလမ်းကြောင်းပေါ်တွင်တည်ရှိကြောင်းအိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်နှင့်မြန်မာနိုင်ငံချင်းပြည်နယ်တို့ကြားနှစ်နိုင်ငံနယ်စပ်တွင်တည်ရှိနေသောမြို့ကလေးဖြစ်ကြောင်းသိရှိရသည်အားပေးနာဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်